Vale, bro. Danche re, len shot re. Do not disturb me. Oh. ဟိုကဒီအနောက်ဒီနောက်ခံအပြာကြီးရဲ့အဲ့ဒီဟိုကဖောင်းကအဝါရောင်ကြီးရဲ့ဒီအောက်ကအဲဘာလဲဒီ gradient light ကအဲ့ဒီငါတနည်းအားမမြင်ဘူးနေတယ်လို့ပဲနော်နှလုံးသားတည်ရင်ဆောင်တိလိုက်စမ်းပါတိတ်ပြီတင်းနေတေးစီရမယ်တေးစီရမယ်တေးစီရမယ်ယော့အင်းယော့အင်းယော့ကဲညိုကီတို့အားလုံးပဲမင်္ဂလာပါအဲကျွန်တော်ဒီနေ့တော့လေအဲမသွားတာကြာတဲ့ဟိုးနိုင်ဒီကွန်ဒီခက်ကိုသွားမှာဖြစ်ပါတယ်ပြီးတော့လေအခုလက်တလောနာမည်ကြီးနေတဲ့ရွေးရှင်ကာတကားပါနော်ရွေးရှင်ကာတကားလည်းပါပါတယ်အဲအဲ့တော့ရှင်ပြောမှကြတော့ဒါဒီညတော့နည်းနည်းလေးကျွန်တော်မှောင်ပြစေအဲ့လိုပဲညဘက်မိုးချောရင်သိတယ်မလားညဘက်မိုးချောရင်အဲ့လိုပဲနည်းနည်းမှောင်ကျင်တဲ့စိတ်ကတားမရဒီနည်းနည်းလေးမှောင်မှာဖြစ်ပါတယ်ကြိုပြီးတော့တောင်းပန်ထားခြင်းပါတယ်အဲတခြားသောပေကင်းလေးနားထောင်သင့်တဲ့တခြင်းနံပါတ်3နောက်ထပ်တပုတ်ကိုကျွန်တော်တရဒီနေ့အတူတူနားထောင်အောင်ဖြစ်ပါတယ်ထုံးစံတိုင်းထွေရလေးပါခိုးဆက်ဆက်ဒီဆက်ဆက်ပေါ့နော်ဆိုတော့အားလုံးပဲညတိုင်းကိုယ်တိုင်းထွေးကြလင်းပါလက်စကောโอเคကျွန်တော်အားလုံးပဲလန်လန်ဆက်ဆန်းလေးဖြစ်တော့မနေ့ကလည်းကျွန်တော် reaction မလုပ်တော့လीအဲဒီနေ့လန်လန်ဆက်ဆန်းလေးစောစောစီစီလေးဖြစ်တော့အောင်လို့ပညာတွေအများကြီးရတဲ့တကြံတချင်းလေးနဲ့ဒါမင်းတို့ငါပညာပေးခြင်းတော့အမှန်ကဒီတချင်းနဲ့ကျွန်တော်အဲတကြံမှာဘာတော့ဘာဖြစ်လို့မတွေ့လဲမသိဘူးနားထောင်ကြည့်တိတ်မကြောက်10 minutes ကြာကြာပဲရှိတယ်မလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ်တဲ့မလုံးကြီးပေါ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 ့ရေပေါ်ပေါ့မလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ်တဲ့မလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ်တာဟုတ်လို့လားဟမ်ဟမ်မလုံးကြီးပေါ့ရေပေါ်ပေါ်တာဟုတ်လို့လားမလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ်တဲ့မလုံးကြီးပေါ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 ့ရေပေါ်ပေါ့မလုံးကြီးပေါ့မလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ့မလုံးကြီးပေါ့မလုံးကြီးပေါ့တော့ကမိုက်ကလည်းနောက်ကကျိုးမထုတ်တော့တော့လေမလုံးကြီးပေါ့မလုံးကြီးပေါ့ရေပေါ်ပေါ်တဲ့မလုံးကြီးပေါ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 ့ရေပေါ်ပေါ့ဟုတ်လို့လားအဲမလုံးကြီးပေါ့ရေပေါ်ပေါ်လို့လားမိုက်တော့ပါရနော်သူကနေသူဟိုဘောက်နောက်တာပါအဲဒီမိုက်ကတော့ဒါဟန်ဆောင်တာပေါ့နော်ဟန်ဆောင်တာပေါ့ဒါပေမဲ့ကြိုးလေးထိုးထားရနော်ပို့ပြီးအဆင်ပြေမယ်ထင်ပါတယ်ဒီနောက်ကအိတ်ဆက်လာကြီးဟိုဘောက်မိုက်ပါတယ်ကျွန်တော်ရှောက်နောက်နေတာနော်မလုံးကြီးပေါ့ရေပေါ်ပေါ်တာဟုတ်လို့လားခေါခွမပြောင်းနဲ့နင်းကြံသေးတယ်เนี่ยจ้ะดาเบสเซนเตอร์มาแล้วมั้ยมีอ่ะเหรอมีอ่ะเหรอมีอ่ะเหรอมาเปียสาวันนี่โตดัดนี่มาเปียมาสังไกเปตัวตัวมาเนมาโกเอาเลยโตมาเนมาโกมาบาโซโซมามามาโยโยโตดาเบสเซนเตอร์ไอ้หมูจรแทงว่าမြန်မာနိုင်ငံမှာမဟုတ်ဘူးလားလို့ဒီနောက်ကလေမာစာလီဒါစာလီလို့ခေါ်မလားစာလီလို့ခေါ်မလားဘာပဲပြောမိုက်ပါလေတာကြီးတို့ခွတ်တယ်มาเปียมาสังไกเปตัวตัวมาเนมาโกโกเปโตโตมาเนมาโกมาบาโซโซဝါဒနာတော့ဝါဒနာတော့ဟုတ်မင်းတက်တော့ဘူးကသွားရှုပ်လို့မရဘူးသွားရှုပ်လို့မရဘူးမပြေပါဆန်ကိုက်ပြေတော့တော့မနေပါဘူးဘယ်လိုတို့မနေပါဘူးဘာဘာဆိုဆိုဘာဘာကြောက်ရွံ့ဝဲဝဲကောင်းလေးကောင်းကောင်းလေးမနေပါဘူးတော်ကူဖိုချီဖန်နေများရှိရတယ်အဲကူဖိုချီကိုတော့ပြလိုက်ကြပါကူဖိုချီလို့နိုင်ငံကြီးတွေပါညာပြန်ကောင်းလို့ကူဖိုချီဇက်တွေပါတွေများကမယ်ဆိုရင်ဒီတပြောလေးတွေကပေးစမ်းပါလို့နော်မိုက်ဒီဝါသနာနော်မင်းသွားမရှုပ်တယ်မင်းမြန်မာပြည်ရတယ်ကောင်းနေရโอเคပါโอเคဒါပါပြီလာပါပြီအာဇာနီတို့ choice number 2 choice number 3 choice number 1ကြည့်လိုက်ကြအောင်ဗျာကျွန်တော်အဲ့ဒီစီကျွန်တော်ဆောင်းလိုက်တယ်တရုတ် choice number 2တောင်ကိုရီးယား choice number 3ဂျပန်မဟုတ်တယ်ဂျပန်ဟုတ်တယ်ဟုတ်တယ်သွားရှုပ်လို့မရတရုတ်တောင်ကိုရီးယားဂျပန်ဘယ်ဟောက်ကြိုက်လဲဘယ်ဟောက်ကြိုက်လဲငါတော့ဂျပန်နော်
ငါတော့ဂျပန်ဘာဖြစ်လို့ဆိုတော့ဟိုဂျပန်မှာငါရဲ့မိခင်အေးမီဆန်ရှိတယ်နော်အေးမီဆန်ရှိတော့ငါတော့တော့ဂျပန်ဂျပန်ကိုတပြားသားမှမလျှော့နိုင်ဘူးငင်ကျေးမှုတွေနည်းနည်းလေးတွေစင်လာပြီလာပြီတဖြည်းတော့လာပြီမိခွန်းတွေကလွယ်တယ်ရမ်းလွယ်တယ်တော့မဟုတ်တော့ဘူးနော်နည်းနည်းလေးတော့စဉ်းစားစရာလေးပါလာโอเคမိခွန်းပြပါโอเคမိခွန်းပြပါအိမ်ပြတော်သည်မိသည့်နိုင်ငံဤတံပရအနေထိုင်ရာအိမ်တော်ဖြစ်သည်။သိလား။အိမ်ပြတော်ကျွန်တော်အိမ်ဖြူတော်ကတော့ကျွန်တော်တို့အမေရိကန်အိမ်ဖြူတော်ကတော့တော်တော်များများသိမယ်ထင်ပါတယ်။အိမ်ပြတော်တဲ့အိမ်ပြတော်ကကျွန်တော်ထင်တဲ့ဇကားကြီးတဲ့လူတွေတော်တော်များများသိမယ်ထင်တယ်။ဥပမာတရုတ်ကအရင်ကြိုက်တဲ့အဖွဲ့တို့တောင်ကိုရီးယားဒီကိုရီးယားကအရင်ကြိုက်တဲ့အဖွဲ့တို့အဲဂျပန်ကကြိုက်တဲ့ငါတို့တွေတို့ဒါပါတော့အိမ်ပြတော်ဖြေလို့ရပါပြီခင်ဗျဖြေလို့ရပါပြီခင်ဗျာမလုပ်တယ်မလုပ်တယ်တောင်ကိုရီးယားလေဟုတ်ပြီဘာလို့နံပါတ်2လို့ရွေးချယ်လဲချက်လောက်အဲအိမ်ဖြူတော့ကအမေရိကန်အိမ်ပြတော့တောင်ကိုရီးယားဆိုတည်လေဟာတော့မသိချားတယ်တော့မသိဟုတ်တယ်တော့မသိဂျပန်နဲ့တရုတ်ကမသိဘူးဟုတ်ပြီအာကိုရီးယားအသေးချားတယ်အာကိုရီးယားနော်အတယောက်ကတော့ကျွန်တော်ဂျပန်လို့ဖြေဆိုထားပါเนาะဒီနေရာမှာအဲနံပါတ်2ကိုတော့အားလုံးဖြေဆိုထားပေးမယ်တယောက်ကတော့နံပါတ်3ဂျပန်လို့ဖြေဆိုထားပါတယ်ဖြေမှန်ကြည့်အောင်ခင်ဗျဖြေမှန်ကြည့်အောင်ခင်ဗျဟေးတောင်ကိုရီးယားအိမ်ပြတော့ရမ်းတယ်เนาะကြားလိုက်တော့ဟာဟုတ်တယ်ဟာကျွန်တော်ဒီဇကာကြည့်တဲ့လူတွေဘာလို့လဲဒန်ချဲတယ်လင်းလျှော့တယ် Do not disturb me ဟာဟောကဒီအနောက်ဒီနောက်ခံအပြာကြီးရယ်အဲ့ဒီဟိုကဖောင်းကအဝါရောင်ကြီးရယ်ဒီအောက်ကအဲဘာလဲဒီ gradient light ကအဲ့ဒီငါတနည်းအားမမြင်ဘူးနေတယ်လို့ပဲနော်အကောင်းကောင်းမြင်ဘူးတယ်ငါကောင်းကောင်းမြင်ဘူးတယ်ဒီရလေးဒီရလေးနော်ဒါကျွန်တော်မြင်တော့မြင်ဘူးတယ်ဘယ်နေရာမှာမြင်ဘူးလဲမသိဘူးလဲမေးတိတ်တိတ်ဖြစ်နေတာဟမ်ဒီနောက်ခံအပြာကြီးနဲ့လေတကယ်မအဲဒီနောက်ခံအပြာကြီးရဲ့ဒီဖောင်းကဆလုံးအဝါရည်ပြီးတော့ဒီအောက်ကအဲဘာဗီဒီယိုညာဗီဒီယိုရဲ့နောက်က gradient light လေးရဲ့လေကောင်းကောင်းမြင်ဘူးတယ်ငါမေ့နေလို့ဘာမှမလဲငါစစစဖြတ်ရလိုက်လို့မှန်လည်းမေ Rosie Su Rosie Su နော် Rosie Su နော် Rosie Su ကလည်းကုတက်တော့ခက်ထားတော့ဟုတ်လားဟိုအသက်30ကျော်လေကုမ္ပဏီပိုင်ရှင်မာကြီးဆိုလားဟုတ်လားဘာမှမလဲအတိုင်းလည်းကောင်းကောင်းမြင်ဘူးတယ်ကွာရောအဒီနေရာကြီးလေအဲ့ဒီရိုက်ကွင်းရိုက်ကွက်လေဒီကင်မရာရှူတော့ဘူးသိမလားခုံမမဒီရှေ့မှာစပွဲကုန်ကြီးရဲ့ဒီနောက်မှာအလုတ်ထိုင်နေခုံကြီးရဲ့သိမလားအဲဒီမှာကုမ္ပဏီပိုင်ရှင်ပါကြီးရဲ့ငါအဲ့ဒီကကောင်းကောင်းမြင်ဘူးသလိုပဲမမရယ်နော်မင်းတို့ကြုံရကြပန်းနေမမတွေရှောက်မခေါ်နဲ့နော်အဲ့ဒါနင်းထိုင်ပါချခံရမှာဘာမှမရယ်ငါစတဲ့ခပြရရလိုက်လို့မလည်းမဲ့ Rosie Su Rosie Rosie I'm here to be your love နင်ငါ့ကိုလှည့်သွားရင်နင်ငါ့ကိုလှည့်သွားရင်ပြပါဦးကိုကြီးကိုကြီးဟောဒီတဖြူကပ်ပြီးပြစ်လိုက်ပါဦးလက်လုံးပါတဲ့ရောင်းပါဦးပြစ်လိုက်စမ်းပါပိတ်ပြီးခြင်းနေပြေးစီရမယ်ပြေးစီရမယ်ပြေးစီရမယ်ယော့အင်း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 ပြောလိုက်တာကိုကြီးကျောင်းကျောင်းကျောင်းနဲ့ရောက်တဏ္ဍမန်လို့ပြောတာဒီတရားပွဲတွေ့ဘူးသေးတယ်
ไอ้ยากูเนี่ยเอ็งอยู่ไหนกันอ่ะอ้าวแล้วเราได้ล่ะวะเนาะตะนัดมาหลูเปียวอ่ะดีเดียวไว้ตื้อปูดีแหละเนี่ยๆกูละตะลอมานี่นี่แค่ซอกะยักก็เลยไม่ปี้อยู่เนาะตุ๊ดๆกาบาโซดากูก็เออด่าก็ดีวิดีโอก็จะเปลี่ยนหน้าด่าบ่บ่เออจ๊ะๆอดุๆจี้ด่าบ่ตะมาอเลเซนดาเยทอดอ่านามเยี่ยมกดเตอตุ๊ดเต็นหน้าเลยจ๊ะอดุๆจี้มาဖြစ်ပါดิအတူတူကြည့်မှာပါတူတူကြည့်မှာပါအဲ့ဒါမတ်နီဒီခင်ဆိုရလဲအတိတဲ့တိုင်းပေါ့နော်အဲကန်းချီမှာကောင်ဝင်းဘာညာတရကာနဲ့ဟိုသူသူကသူဒီကဘာတွေဆိုရမပြီးဘူးဆိုပြီးတော့အဲသူ့ရဲ့ခရက်ကလည်းနဲတဲ့ခရက်မဟုတ်ဆိုထားပါတော့ပြည်ရလို့ဖြင်းနေပြီးဆုံးသွားဟောနီနီခင်ဆိုတော့၃ယောက်နော်ဒီမှာလည်းနီနီခင်ဆိုသူစာရန်တော့ထိုးပေးလိုက်သေးတယ်နော်ဒါမင်းတို့တွေမသိမှာဆိုလို့မင်းပေးခဲ့တဲ့ဆူလာရဲ့တာမင်းလေးကိုရဲ့အသေးကိုဖြည်းပြီးလေးမပေးပါချင်ဟုတ်จ้ามาเนาะเดี๋ยวมาซุยะเบยอ่ะบลูถั่วละดาเลยกาซีทาเดี๋ยวจ้ามาเนาะต่อจ้ามาเนาะมาซุเนาะมาซุโล้งจုံนึงเปล่าละมาซุจนเราสิปี้จ่อเหมี่ยวเตียวเนาะมาซุจนเราสิปี้จ่อเหมี่ยวเตียวเนาะไอ้ปุบไปแม้ซุพี่รอเนาะไอ้มาซุดูแลนี่ดีแกซอหอดดูแลนี่กาซีทาเดี๋ยวจ้ามาเนาะงาตู้ไดงาสาวาไจ่ดาไบดาอตันยะกีตาร์ปัญญาရှင်นี่จองเปียวเองเลยด้านจုံนูเปียวออกมาตะเกเรด้านตานองท้นตอกลามากีตาร์ปัญญาရှင်สร้าอะดาดีโลမျိုးดิมากีตาร์ปัญญาရှင်ติล่ะตรงว่ากีตาร์โหลิโปรเฟสชันนอลโหมาตรูว่าดับเบิ้ลโปรเฟสชันนอลผิดตัวได้อัคตะเมยดิมาไอ้โลမျိုးแบบกีตาร์ตีเลยป่ะเนาะแล้วไมค์ดะไมค์บาดิไมค์ดะไมค์ดิหมูนอกตาหมูเนาะนอกตาหมูลวยนี่ลุลวยนี่ลุเดี๋ยวจั่นเตะเอดิมาจองเราแคมเราရှင်โซนี่แคมเราเนี่ยดีแคมเราแคปชื่อเลยเออดีกล้องกับก็ไม่ผ่นเบ้เนี่ยเลยฎับบုံย้ายลงได้เนาะเราโหนกตรงอ่ะตีตาดิแลนด์สเคปแลนด์สเคปก็ผ่นมาฎับบုံย้ายลงได้มั้ยรู้ป่าวอ่ะไม่รู้ Sony กล้องတွေอ่ะมาๆๆมาเนี่ยมาเนี่ยก็เนี่ย Sony 6400ล่ะไม่ดีเรารอบนี้จังดิชื่อมาแลนด์สเคปเลยดิมาๆๆนี่คุณน่ะเลยเราเนี่ยดิมาเออบาเลยเซกมาเซกมาผ่นนี่รองตัดผ่นนี่รองตัดอ่ะดิมาๆๆเออมาๆแลนด์สเคปเนี่ยมีอ่ะล่ะไม่ดีคุณน่ะเลยငါကြတော့မမြင်ရောက်ကွာသူကြတော့ဓာတ်ပုံရိုက်လို့ရတယ်မဟုတ်ဘူးကွာ Sony ကတိတ်မဟုတ်သေးဘူးငါတရားဆွဲအောင်ပါဟာရမင်းအဲ့လိုမပြောနဲ့လေကွာဆိုတော့ဒီနေ့ဗီဒီယိုဒီမှာနေနားကျင်ပါလေဘယ်လိုမဟုတ်တာတော့ထုံးစားတိုင်းနေရတော့ရည်မိကြမယ်လို့တင်ပါလေဆိုတော့အားလုံးပဲတက်တာပါ